အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Manchester United အသင်းကဒါ Mason Greenwood နဲ့ပတ်သက်လို့ယာတီကုံမှာသူတို့ဆုံးဖြတ်ချက်တစ်ခုချဖို့အတည်ပြုထားတယ်ဆိုတော့ Man United အသင်းရဲ့ Share ပိုင်ရှင်သစ်ဖြစ်တဲ့ Sergeant Radcliffe ရဲ့ Andrew Brewster ဝန်ရှိသူတွေနဲ့အတူ CEO အသင်း Omar Bradar နဲ့အားလုံးက Mason Greenwood ရဲ့အနာဂတ်ပတ်သက်လို့ဆုံးဖြတ်ချက်တစ်ခုချဖို့ပြင်ဆင်ထားတယ်ဟိုတနေ့တုန်းကဒီ team talk ဆိုတဲ့ report တစ်ခုမှာရဲ့ football insider ဆိုတဲ့ report တစ်ခုမှာတော့ man united က mason greenwood ကိုပြန်ခေါ်ဖို့ဒါသူတို့ဘက်ကဆုံးဖြတ်ချက်ချထားပြီးဖြစ်ပြီးတော့ဆုံးဖြတ်ချက်ကလည်းအတွင်းသတင်းတွေရဖို့ပြထားတယ်အခုတေချာပေါက်ပြန်ခေါ်မယ်လို့ဆိုထားတယ်ဒါပေမဲ့22နှစ်အရွယ်ရှိတဲ့ mason greenwood ဟာဒါ guitar phase မှာအငှားတွားကစားရင်ဒါလက်ရှိအနေထားရရာဒီကိုမေလာမှာတော့ဒါကလပ်ဘက်ကတရားဝင် official statement နဲ့ထုတ်ပြန်ကြေညာမယ်လို့ဖော်ပြတယ်။ဒါပေမဲ့ပြဿနာကအခု Mason Greenwood က Manchester United ကိုပြန်လာခြင်းနဲ့ပြန်လာဖို့လည်းစိတ်ဝင်စားပေမဲ့ပြန်လာတဲ့အခါမှာသူပြန်လဲရင်ဆိုင်ရနိုင်တဲ့အခက်ခဲတွေရဲ့နှစ်ဖက်လုံးအကျိုးရှိနိုင်လားမရှိနိုင်လားအားလုံးကိုကြည့်ပြီးတော့သူ Man United ကိုပြန်လာမဲ့စိတ်ကူးကိုလက်လျှော့ဖို့ရှိတယ်ဆိုပြီးဖော်ပြလာတယ်Man United ကလည်းခေါ်ချင်တဲ့အခုဗြိတိန်မှာဆိုရင်နာမည်အကြီးဆုံးဖြစ်တဲ့ Athletic ပေါ့လေ Athletic သတင်းဌာနရဲ့ဖော်ပြချက်ရဆိုရင် Manchester United ရဲ့ဒီအားကစား Director ဟောင်း John Mato ပေါ့လေအခုလောဆယ်တီတော့အားကစား Director ပေါ့လေဆို Dan Ashworth ကတရားဝင်ဖြစ်ပြီးတာနဲ့သူကယာတုကထွက်မှာဆို John Mato နဲ့ Mason Greenwood ရဲ့ Parking တို့ကမကြာခဏတွေ့ခဲ့တဲ့ Carrington Legion ကွင်းမှာတွဲဆုံဆွေးနွေးမှုတွေတောင်ပြုလုပ်ခဲ့ပြီးတော့ Manchester United ရဲ့လက်ရှိပူးတွဲပိုင်ရှင် Sergeant Radcliffe ကMason Greenwood ကို Old Trafford မှာသူ့ရဲ့ကစားသမားဘွားတကြောပြန်လဲအခွင့်ရေးပေးမယ်ဆိုပြီးတော့လမ်းဖွင့်ပေးထားတဲ့အကြောင်းကိုပြောခဲ့တယ်ဆိုတဲ့သတင်းတွေပေါ်ပြတယ်။ဒါပေမဲ့ Athletic ရဲ့အဆိုအရဆိုရင် Manchester United ကအခုလောလောဆယ်ဘာဖြစ်နေလဲဆိုတော့ဒီ Mason Greenwood ကိုဒီ Sergeant ကဟိုတနေ့တုန်းကပြုလုပ်သွားတဲ့ interview တစ်ခုမှာပြုကြပါလေ Greenwood ကိုခေါ်မယ်မခေါ်ဘူးအကြောင်းပြောလာတဲ့အချိန်မှာဒါ Greenwood ကိုပြန်ခေါ်နိုင်တယ်ဆိုတဲ့ hint တွေထွက်လာတဲ့အတွေ့အကြုံအမျိုးသမီးရေးရာလို့စီလိုတဲ့ခံတဲ့အမျိုးသမီးနဲ့ဆိုင်တဲ့အဖွဲ့အစည်းနှစ်ခုကနေ Man United က Mason Greenwood ကိုခေါ်မလားမခေါ်လားဆိုတာကိုသူတို့ဘက်ကတီတီကြကြသိကျင်တဲ့အကြောင်းနဲ့ခေါ်လားမခေါ်လားကိုသူတို့ကိုဖြေရှင်းပေးဖို့တောင်းဆိုထားတယ်ဆိုတော့ Manchester United ကအဲ့ကိစ္စကိုလည်းသူတို့စဉ်းစားနေတာဘာလို့လဲဆိုတော့ Greenwood ကိုခေါ်လိုက်လို့ပြန်ဖြစ်လာမယ့်နောက်ဆက်တဲ့ပြဿနာတွေကကလပ်အသင်းရဲ့အနာဂတ်လမ်းကြောင်းနဲ့တွားရမယ့်ရှေ့ဆက်ခီးမှာအနောက်ရှက်ဖြစ်စရာတွေဖြစ်လာရင်သူတို့ဘက်ကပြန်ခေါ်ဖို့ခက်တယ်ဒီနေရာမှာအမျိုးသမီးဖွဲ့စည်းတွေက Manchester United ရဲ့ကစားသမား Greenwood ကိုပြန်ခေါ်ရင်သူတို့ဘက်ကတားဆီးမှုပိတ်ပင်မှုစန့်ကျင်မှုတွေကိုဇက်တိုက်ထပ်ပြီးပြုလုပ်သွားမှာဖြစ်တယ်အဲ့အတွက်ကြောင့်သူတို့ဘက်ကလည်း United ရဲ့ final decision ကဘာလဲပြန်ခေါ်မလားခေါ်မယ်ဆိုရင်သူတို့ဘက်ကဘလို့ပြန်လဲတုံ့ပြန်မယ်ဆိုတဲ့အကြောင်းမျိုးပေါ့လေဆို United ကိုသူတို့က question ထုတ်ထားတယ်ဒီနေရာမှာ Athletic ရဲ့အဆိုအရဆိုရင် Manchester United က Greenwood ကိုပို့ပြီးတော့ကောင်းမွန်တဲ့ support လုပ်ပြီးတော့ပြန်ခေါ်နိုင်ဖို့အတွက်လိုအပ်ချက်တွေရှိတဲ့အချိန်မှာ Man United အသင်းကလည်းဒါသူဒီ Mason Greenwood ကလည်း United အတွက်ပြန်ကစားပေးခြင်းနဲ့ဒါပေမဲ့ပြဿနာက तू ကဒီသူပြန်လာပြီးတော့မှမလိုလားတဲ့ပြဿနာတွေထပ်ထပ်ဖြစ်မယ်ဒါဝေဖန်မှုတွေပြစ်တင်မှုတွေကလပ်အသင်းရောသူ့အတွက်ရောအားလုံးကဒါဒီဂျားတွေက effect ဖြစ်သွားနိုင်တဲ့အခြေအနေကြောင့်သူ့အနေနဲ့အသင်းကိုပြန်လာခြင်းတိတိုက်အောင် Manchester United ရဲ့ကစားသမားဘွားကိုသူလက်လျှော့နိုင်ပွဲရှိပြီးတော့ဒါ Barcelona ပဲဖြစ်ဖြစ် La Liga ရဲ့အသင်းကြီးတစ်သင်းကိုသူပြောင်းချင်တယ်ဗောလေ Gareth Southgate ကလည်း Greenwood ကိုမရွေးတော့ဘူးလို့ဆိုရဲပြောထားတယ်ဒီကိစ္စဖြစ်ပြီးကတော့ Greenwood ကိုမရွေးတော့ဘူးဆိုတဲ့အကြောင်းဒါ England Leverkusen ဖြစ်လေသူပြန်လာဖို့ခတ်သွားပြီဆိုတော့သူအကြောင်းလို့ Mikel Antonio ကဒီ Jamaica နဲ့ကိုစားပြုပြီး Jamaica နိုင်ငံသား Jamaica အတွက်ကစားပေးဖို့သူတောင်းဆိုထားတယ် Gareth Southgate ကသူ့ကိုပြန်မခေါ်တော့တဲ့အချိန်မှာအခုလက်ရှိမှာသူက England ကိုပြန်လာတာကသူ့အတွက်တိတ်ပြီးတော့ကောင်းနိုင်မဲ့ idea မဟုတ်ဘူးလို့သူခံစားမိပြီးတော့လက်ရှိမှာ Barcelona အသင်းကတော့သူ့ကိုအဓိကခေါ်ချင်တာပေါ့လေဆိုတော့ Greenwood ရဲ့ decision ကိုလာမဲ့မေလမှာ Enrique Cruz နဲ့ Sergeant Radcliffe ကတရားဝင်ဆုံးဖြတ်ချက်ချမှာဖြစ်ပြီးတော့ Greenwood ကို United ကပြန်ခေါ်ချင်တဲ့ကစားသမားကပြန်လာခြင်းပေမဲ့လေထွက်ပေါ်လာနိုင်မဲ့နောက်ဆက်တွဲပြဿနာတွေကြောင့် Mason Greenwood ရဲ့ United ကစားသမားဘဝဟာအဆုံးသတ်သွားပြီးတော့ La Liga မှာပဲအခြေချနိုင်ပွဲရှိတယ်ဆိုပြီးတော့သုံးသပ်ထားတယ်ဒါကတော့ Greenwood ရဲ့အိမ်ပြန်ခီးနဲ့ပတ်သက်တဲ့ latest ပါအားလုံးကျေးဇူးတင်ပါတယ်